တူရကီမှာမနစ်ကသမ္မတအာရဝန်အစိုးရကိုဖျောက်ချပြီးအာဏာသိမ်းဖို့ကြိုးပမ်းခဲ့တာကိုခုခံတဲ့တူရကီပြည်သူတွေကိုအမေရိကန်နိုင်ငံသားရဲ့ဝန်ကြီး Rex Tillerson ကချီးကျူးလိုက်ပါတယ်။ဒါပေမဲ့အာဏာသိမ်းဖို့ကြံစည်ခဲ့တဲ့သူတွေကိုအစိုးရဘက်ကနိုင်နင်းခဲ့တာကိုတော့သူကပြောဆိုသွားခဲ့ခြင်းမရှိပါဘူး။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဟာဂျာမနီမှာကျင်းပတဲ့ G20 ညီလာခံကိုတက်ရောက်ပြီးယူကရိန်းနဲ့တူရကီနိုင်ငံတွေကိုတွားရောက်ခဲ့ပါတယ်။ VOA သတင်းတော်ဆလာဒီဇာဟူပေးပို့တဲ့သတင်းကိုကိုရန်နိုင်ကပြောပြပေးပါလိမ့်မယ်ရှင်။အမေရိကန်နိုင်ငံသားဝန်ကြီး Rex Tillerson တူရကီနိုင်ငံကိုတနင်္ဂနွေနေ့ကရောက်ရှိနေစဉ်တွင်ကမ္ဘာရေနံစီးပွေးကိုတက်ရောက်ခဲ့ပြီးတော့အဲဒီမှာ Exxon Mobil ရေနံကုမ္ပဏီအကြီးအကဲဖြစ်တဲ့သူအရင်ကဦးဆောင်ခဲ့တဲ့အပေါ်မှာသူ့ကိုဂုဏ်ပြုဆုချီးမြှင့်ခဲ့ကြပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးရဲ့တူရကီခီးစဉ်ဟာတူရကီမှာမောင်မြင်တဲ့အာဏာသိမ်းမှုနှစ်ပတ်လည်အခမ်းအနားကျင်းပဖို့ပြင်ဆင်နေတဲ့အချိန်နဲ့လည်းတိုက်ဆိုင်နေပါတယ်။ We're all here in Istanbul.ကျွန်တော်တို့အားလုံးဟာအခုလိုအလွန်အရေးပါတဲ့အချိန်မှာအစ္စတန်ဘူမြို့ကိုရောက်နေတာပါလွန်ခဲ့တဲ့တစ်နှစ်လောက်ကတတိရှိတဲ့တူရကီပြည်သူတွေကအာဏာသိမ်းဖို့ကြံစည်ခဲ့တဲ့သူတွေကိုခုခံပြီးဒီမိုကရေစီကိုကာကွယ်ခဲ့ပါတယ်နိုင်ငံသားရေးဝန်ကြီးတယ်လ်ဆန်ဟာအာဏာသိမ်းဖို့လုပ်တဲ့ညကတေဆုံးသွားတဲ့သူ240ကျော်ကိုဂုဏ်ပြုခဲ့ပါတယ်ဒါပေမဲ့အာဏာသိမ်းဖို့ကြံစည်တယ်လို့တန်တရာရှိသူတွေအပေါ်မှာနှိမ်နှင်းခဲ့တာနဲ့ပတ်သက်ပြီးတော့သူကတစုံတရာပြောဆိုသွားခဲ့ခြင်းတော့မရှိခဲ့ပါဘူးအနာသိမ်းမှုနဲ့ဆက်ဆက်ပြီးတော့တူရကီအစိုးရကလူတသိန်းကိုအလုပ်ထုတ်ခဲ့ပြီးတော့နောက်ထပ်4,000ကျော်ကိုဖမ်းဆီးခဲ့ပါတယ်။ဝန်ကြီးတယ်လ်ဆန်ဟာတနင်္ဂနွေနေ့နောက်ပိုင်းကတော့တူရကီသမ္မတရေဂျက်တာယီအာရဝန်နဲ့တွေ့ဆုံခဲ့ပါတယ်။ပြီးခဲ့တဲ့မေလကဝါရှင်တန်ကတူရကီတန်ရုပ်ပြင်ပမှာဖြစ်ခဲ့တဲ့အကြမ်းဖက်မှုနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံသားဝန်ကြီးဌာနကပြစ်တင်ရှုတ်ချကြောင်းကြေညာချက်ထုတ်ခဲ့ပြီးသတင်းပတ်အနည်းငယ်ကြားမှာအခုလိုတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။အဲဒီတုန်းကသမ္မတအာရဝန်ကိုစန့်ကျင်ဆန္ဒပြတဲ့သူတွေနဲ့တူရကီလုံခြုံရေးတွေယုံကြည်စံခတ်ဖြစ်ပြီးတော့အများအပြားဒဏ်ရာရခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်အမေရိကန်ရဲတပ်ဖွဲ့ကတူရကီလုံခြုံရေး12ယောက်အပါအဝင်လူ16ယောက်ကိုဖမ်းဝမ်းထုတ်ခဲ့ပါတယ်။ဝန်ကြီးတယ်လ်ဆန်ဟာတူရကီကိုမတွားရောက်ခင်မှာတော့ယူကရိန်းနိုင်ငံကိုတွားရောက်ခဲ့ပြီးတော့အဲဒီမှာရုရှားနိုင်ငံအနေနဲ့ကျူးကျော်ရန်လုံမှုတွေကိုရပ်တန့်ဖို့ပြောခဲ့ပါတယ်။ I think it is important toBe very clear on what ဒီချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ညီမန်းချက်တွေအမေရိကန်ရဲ့ညီမန်းချက်တွေရှင်းရှင်းလင်းလင်းဖြစ်ဖို့အရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်ပထမဆုံးကတော့ယူကရိန်းနိုင်ငံရဲ့အချုပ်အခြာနယ်မြေပိုင်ဆိုင်ခွင့်ဂုဏ်သိက္ခာကိုပြန်လည်ထိန်းသိမ်းနိုင်ဖို့ဖြစ်ပါတယ်ရုရှားဆိုရဘက်ကသူတို့ရဲ့လုပ်ရည်တွေကိုပြန်မယုတ်သိမ်းမချင်ဥရောပသမဂ္ဂနဲ့အမေရိကန်တို့ဘက်ကဒဏ်ခတ်ပိတ်ဆို့မှုတွေကိုဆက်လက်ထားရှိသွားမှာဖြစ်တယ်လို့အမေရိကန်နိုင်ငံသားဝန်ကြီးကပြောပါတယ်ဂျာမနီနိုင်ငံဟမ်ဘတ်မှာကျင်းပတဲ့ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံ20ရဲ့ညီလာခံအတွက်မှာအမေရိကန်သမ္မတဒေါနယ်ထရမ့်နဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့မျက်နှာချင်းဆိုင်တည်တံ့တွေ့ဆုံပြီးနေ့ရက်အကြာမှာဝန်ကြီးတယ်လ်ဆန်ဟာယူကရိန်းနိုင်ငံကီယက်မြို့ကိုတွားရောက်ခဲ့တာဖြစ်ပါတယ်။အဲဒီတွေ့ဆုံမှုအတွင်းအမေရိကန်ရွေးကောက်ပွဲမှာရုရှားရဲ့ဂျာဝန်နောက်ရှက်မှုနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့လည်းဝန်ကြီးတယ်လ်ဆန်ကပြောပါတယ်အမေရိကန်ပြည်သူတွေကဒီကိစ္စနဲ့ပတ်သက်ပြီးအတော်လေးစိုးရိမ်နေကြတယ်ဆိုတဲ့အချက်ကိုပြောခဲ့ပါတယ်။ဒါပေမဲ့ Internet Cyber လုံခြုံရေးကိစ္စဟာရှုပ်ထွေးပြီးတော့နိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုလိုအပ်တယ်လို့ဝန်ကြီးတယ်လ်ဆန်ကပြောပါတယ်ခင်ဗျာ။